အားလုံးမင်္ဂလာပါ LSK Forex Analysis ကနေကြိုဆိုပါရစေ ဒီနေ့ကျွန်တော်သုံးသပ်ပေးမှာက GBPUSD ပေါ့နော်ဒီ main currency ပေါ့နော်တစ်ချက်လောက်ကျွန်တော် analysis လုပ်ဖို့မှာဖြစ်ပါတယ်ကျွန်တော်တို့ time frame တစ်နာရီမှာကြည့်လိုက်မှာဆိုတော့ရှင်ဈေးကတော့ဘယ်လိုပြောမလဲဆိုတော့ရှင်အနိုင်ဈေးကနဲ့အမြင့်ဈေးကိုတက်ပြီးတော့ထောက်1.1432ဆိုတဲ့ဒီနေရာကနေ retracement ဖြစ်ပြီးတော့ဈေးပြန်ထိုးကျနေတဲ့အနေအထားတစ်ခုကိုကျွန်တော်တွေ့ရတယ်เนาะကျွန်တော်ထပ်ပြီးတော့ဗောနော်ဒီ time frame 4နိုင်အောင်ထပ်ပြီးတော့ကျွန်တော်ကြည့်လိုက်မယ်သူတို့ကဒီ trend တွေကဘယ်လိုစကားပြောဆက်ဆိုတော့ရှင်ကျွန်တော်ကဒီမှာဗောနော်time frame 4နိုင်မှာကြည့်လိုက်မှာဆိုရှင်ဒါ down trend ကအနေနဲ့အားသာနေတဲ့အခြေအနေကိုကျွန်တော်တွေ့ရထို့ကြောင့်ဒီ down trend နဲ့ပတ်သက်တဲ့เนาะဒီကျွန်တော်တို့ trend line တွေကိုကျွန်တော်မြင်ထင်တာအောင်ကျွန်တော်ခဏဆွဲကြည့်လိုက်အောင်အခါ down trend ရဲ့ down trend ရဲ့ဒါကဟို resistance ပေါ့เนาะကျွန်တော်ဒီမှာဒီတိထားအောင်ပြောဒီ shape ကမှာကျွန်တော်ယူလိုက်မှာเนาะဘာလို့ဆိုကျွန်တော်ဒီအပေါ်ကယူလိုက်မှာဆိုရှင်ကျွန်တော်ဒီကြားထဲမှာဟဝါမှာဟို candle တွေရှိတယ်ဒါကကျွန်တော်ကအကြံပေးအဖက်သုံးသွားတာပဲเนาะကျွန်တော်ဒီ time frame လေးတိုင်းမှာကြည့်ရင်ဒါက down trend ပေါ့เนาะ down trend ဖြစ်နေတဲ့အနေအထားကိုကျွန်တော်တွေ့ရတယ်ကဲဟုတ်ပြီကျွန်တော်အခုလက်ရှိအခြေအနေမှာကြည့်ကြည့်လိုက်မယ်ဆိုလို့ရှင်ဈေးကွက်ရဲ့သွားလာပုံအရကတော့เนาะအဲ့လိုဖြစ်မလားပေါ့เนาะဒါကတော့ကျွန်တော်ထင်မြင်ချက်ပါအခုလက်ရှိအခြေအနေကတော့နော်အကြပတ်ကိုပြန်ကျနေတဲ့အနေအထားတစ်ခုကျွန်တော်တွေ့ရတယ်။ကြည့်ကျွန်တော် time frame တနင်္လာသွားကြည့်လိုက်အောင်။ကျွန်တော် time frame တနင်္လာမှာဆိုလို့ရှိရင်ကြည့်လိုက်မယ်ဆိုရှင် down trend ပဲအားသနေတဲ့အခြေအနေတစ်ခုကျွန်တော်တွေ့ရတယ်။ထို့ကြောင့် down trend နဲ့ပတ်သက်တဲ့တစ်ချက်လောက် analyze လေးနော် trend line ကျွန်တော်ဆွဲကြည့်လိုက်ရအောင် down trend ရဲ့ support line ပြီးရင်ဒီမှာ down trend ရဲ့ resistance lineကျွန်တော်ဒီမှာ down trend ရဲ့ resistance line နဲ့ support line ကျွန်တော်ဆွဲပြီးနောက်ချအရာပြောင်းလိုက်မယ်နော်ကဲအခုအချိန်နေမှာဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်မှဆိုလို့ရှိရင် down trend ရဲ့ဒီ resistance ကနေဒီပြန်ကန်နေတဲ့အနေအထားတစ်ခုကျွန်တော်တွေ့ရဒီမှာကျွန်တော်ဒီ resistance မှာကြည့်လိုက်မှဆိုလို့ရှိရင်shooting star ဆိုတဲ့ဒီမှာနော်ဒီအပြပေါ့နော်အမိရအရှိကြီးပဲ body ကတေးတေးလေးနော် body ရဲ့ဒီ3စား4စားလောက်ရှိတဲ့အခြေအနေကိုကျွန်တော်တွေ့ရအဲ့လားကိုကျွန်တော်တို့ကတော့ shooting star လို့ခေါ်ပါတယ်เนาะဒီ treatment ဖြစ်မဲ့เนาะဒီ resist trend level တွေမှာရှိလို့ရှိရင်ဒီကောင်တွေကဒီ candle တွေက body တွေကအနီးဖြစ်ရတာအစိမ်းဖြစ်ရရပါတယ်เนาะဒါကတော့ကျွန်တော်က shooting star ဖြစ်နေတဲ့အနေအခြေအနေတခုကျွန်တော်တွေ့ရကဲဟုတ်ပြီကျွန်တော်အခြေအနေမှာဆိုလို့ရှိရင်ရောင်းမလားဝယ်မလားပေါ့เนาะကျွန်တော်တစ်ချက်လောက်ကြည့်အောင်ကျွန်တော်အခုလက်ရှိအခြေအနေမှာဒီကြံခဲ့တဲ့အတိတ်ကာလမှာဖြစ်ပျက်ခဲ့တဲ့ကန်တယ်တွေကိုကြည့်လိုက်မှဆိုရှင်ကျွန်တော်ဒီမှာ1.1209ဆိုတဲ့နေရာမှာ retracement ဖြစ်ပြီးတော့ဈေးကပြန်တက်သွားတော့ကျွန်တော်တွေ့ရတယ်ဒီနေရာက retracement ဖြစ်တဲ့ level ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေရာအထိကိုကျွန်တော်တို့ trend line ဆွဲလိုက်မှာဒီ trend line ကတော့ကျွန်တော်တို့ဒီ order ဝင်ရမယ့် trend line ပါเนาะဒီပေါ် 1.1235 ဆိုတာဒီ retracement เนาะဒီ level ကိုအကယ်၍ဈေးတန်းကဖောက်ကျခဲ့မယ်ဆိုလို့ရှိရင်ပေါ့เนาะကျွန်တော်ဒီလောက်ထိကိုဈေးကပြန်ပြီးတော့ကျနိုင်တယ်လို့ကျွန်တော်ကသုံးသပ်မိပါတယ်เนาะဒီမှာ retracement level တွေเนาะဒီမှာ retracement level တွေပေါ့เนาะဒါ retracement ဖြစ်တဲ့ level တွေဒီ 1.3900 ဆိုတဲ့ဈေးတန်းထိကိုပြန်ပြီးတော့ဈေးပြန်ကျနိုင်လိုက်မယ်လို့ကျွန်တော်ကသုံးသပ်မိပါတယ်ဒါက sell entry point ဒါက seller တွေရဲ့ TP ပေါ့ကြည့်ဟုတ်ကျွန်တော် buyer တွေအတွက်ကိုကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင် buyer တွေအတွက်ကျတော့ကျွန်တော်ဒီမှာဒီ down trend ရဲ့နော်ဒီ resistance ကနေ retracement trend ဖြစ်ပြီးတော့ reverse ကန်ပြီးတော့ကျဆင်းနေတဲ့အနေအထားတစ်ခုနဲ့ကျွန်တော်တွေ့ရဒါပေမဲ့လည်းကျွန်တော်တို့ကတော့ဒီမှာတစ်ချက် retracement ဖြစ်တယ်ဒီမှာတစ်ချက် retracement ဖြစ်တယ်ဒီနေရာတွေကလည်းပြောမှဆိုလို့ရှိရင်demand zone လည်းဖြစ်သွားနိုင်တယ်တမန်ဆုံးဆိုတာအဝဲဆုံးပေါ့ဒီကနေပြန်ပြီးတော့ဒီ resistance ပေါ့เนาะ down trend resistance ကို break out ဖြစ်ပြီးတော့ပြန်ပြီးတော့အစေးကပြန်တက်သွားနိုင်တဲ့အခြေအနေတစ်ခုကိုကျွန်တော်ကသုံးသပ်မိတယ်ယူဆမိတယ်ပေါ့เนาะကျွန်တော်တို့ကတော့အခုလက်ရှိအခြေအနေမှာ
set entry point လဲကျွန်တော်တို့ရှာရတယ်လို့ buy entry point ရှာပါတယ်ကြည့်ဟုတ်ကျွန်တော် buy entry point မှာဆိုဘယ်ဈေးတန်းကိုဖောက်တက်ရင်တော့ဘယ်လောက်ထိတက်မလဲပေါ့ကျွန်တော်ကြည့်လာကျွန်တော်တို့ဒီမှာလက်ရှိဒီမှာပေါ့เนาะအရှိမပြီးခဲ့တဲ့เนาะဒီ down trend ရဲ့ support ကနေ reverse ကန်ခဲ့တဲ့ဈေးတန်းပေါ့เนาะ 1.3239 ဆိုတဲ့ဒီဈေးတန်းကိုအကယ်၍ဖောက်တက်ခဲ့ရင်တော့เนาะဒီဈေးတန်းပေါ့เนาะကျွန်တော်ဒီမှာ trend line ဆွဲလိုက်မှာเนาะဒီဈေးတန်းအကယ်၍เนาะဒီဈေးတန်းကိုဖောက်တက်ခဲ့ရင်တော့1.3133ဆိုတဲ့ဒီဈေးတန်းကိုကေဖောက်တက်ခဲ့မယ်ဆိုလို့ရှင်ကျွန်တော်တို့ကတော့ဒီလောက်လက်ရှိဒီရှေ့မှာ retracement ဖြစ်တဲ့ level တွေရှိတယ်เนาะဒီမှာ retracement ဖြစ်တယ်ဒီမှာ retracement ဖြစ်တယ်ဒီမှာ retracement ဖြစ်တယ် strong ဖြစ်တဲ့အနေထားကျွန်တော်တွေးရတယ်၎င်းဒီနေရာအထိကိုဈေးကတော့ပြန်ပြီးတက်လိုက်မယ်လို့ကျွန်တော်ကသုံးသပ်မိပါတယ်เนาะဒီ video တွေက miss လို့အနေနဲ့အကျိုးရှိမယ်ဆိုလို့ရှင် like and share လုပ်ပေးဖို့အကြံပြုပါစေအားလုံးအကျိုးများရရှိပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ Hey.